ရင်တော့တော့အရက်ရှင်အရန်အားငယ်သလိုခံစားရတာညီမလေးတော့မသိဘူးဟုတ်တယ်အခုတော့ကြောင်းထဲမှာကလန်ကလာကြီးပေါ့နော်ဒီရဲ့ဟိုကိုအရက်ကိုတိမ်ငယ်ဟာဘယ်လိုလုပ်အောင်လဲအဝစားဝယ်လဲအဲ့လိုမျိုးပေါ့နော်အစင်မပြေပြီးရင်တငယ်ချင်းတွေကြားမှာဆိုတော့ကိုကထောင်းတော့နောင်နေတယ်အဲ့လိုမျိုးအာဘယ်လိုအားနေချက်လို့ကိုကိုထင်ခဲ့တာပေါ့နော်အရင်တော့ဒါပေမဲ့တကယ်ကဲအာကိုရွေးချယ်တဲ့အလုံးနဲ့အာလှုပ်ရှားမှုနဲ့တွားလာတဲ့အချိန်ကိုယ့်ရဲ့အားသာချက်တစ်ခုပြန်ဖြစ်သွားတယ်။အားနေချက်ကနေပြီးတကယ်အားသာချက်ပြောင်းလဲသွားရဲ့ဆိုတော့အာပျော့ပါရဲ့အခုခေတ်ကျတော့ကိုအရင်က satisfy လေးဖြစ်တယ်ကို body ပေါ်မှုပြီးတော့ဘယ်လိုမှ satisfy ဖြစ်ပါရဲ့။ကျွန်တော်ဆယ်ထန်းလောက်ကြာမှာအေးဘွားကနေဆိုရှိလာအဲ့လိုမျိုးအရင်တော့ level ပဲသင်ငယ်ချင်းအဲ့ချက်ချင်းရှည်တာဘယ်လိုတည်တာလဲဆိုတော့လေအရင်ချက်ချင်းရှည်သွားပါလဲဆိုတော့အဝတ်စားရဲ့ဘောင်းမီတွေကချက်ချင်းတိုးတက်သွား။ငငယ်လေးတော့အရက်ရှည်တော့မကြိုက်ဘူးမမေလို့ဆိုအမြဲပြောမေဘာလို့အရက်ရှည်မွေးပေးထားရလဲဘယ်သူမှလည်းကိုယ်လာမကြိုက်ကြဘူးဟောနောက်ပြီးလို့ရှိရဟိုင်ရဂလန်ဂလိုင်းနေကျမ်းပါဆိုရှိအပြောခံရတယ်တခုခုခိုးလို့ပဲဆိုလို့ရှိရလဲဆရာမရတန်းတွေ့ရဲ့အမငယ်ပါနဲ့လက်လည်းငယ်ကြည့်ဆက်ရှည်ပါဘာလဲဘယ်လိုလဲဘာလဲရှိပါဘူးခိုးကိုရှိကိုတော့လာတော့ရကိုယ်တော်ခုံခုပါဗလားမလို့အမ်ဘာတိလဲဆိုလို့ရှိရင်အော်တပိပြောရဆိုရင်အရင်ကအဲ့လိုတိမသိဘူးမသိတော့အခုကြာမှဒီနေ့တွေ့မှာပေါ့နော်အခုနဲ့စကားကြီးပါပြောပြနေမှာအဒီစချားလေးအခုကြာမှသိလာဒီနေ့ကပဲခူးမျိုးအိုက်ကွန်ရှော့ပင်းစင်တာမှာစိတ်ဝင်တော့လာပြီးတော့ဆေးရောင်ခွဲတော့လေးနေတယ်ပေါ့အဲ့မှာမိုးရဲနောက်ပြီးခူးခွဲရဲပြောပါတယ်ဒါကတော့ဘဘူးမျိုးကျွန်တော်ရဲ့မျိုးပဲဆိုတော့လေလာပြီးတော့ဒီမှာပရိသတ်တွေတွေ့ဆုံရတယ်ဒါပြောရရှင်အဲဂိမ်းနေဆော့ရတယ်ပြီးတော့တချင်းလဲစူပြခွင့်ရတယ်ပြောကြကောင်းပါတယ်ပြီးတော့ညီမလေးနဲ့လည်းဒီမှာတခါမှမဆုံးဘူးဒါပထမအဆုံးပဲပေါ့နော်အော်မင်းမီးရေထဲမှာဒီလိုရမအောင်ခါမှမတွေ့ဘူးပေါ့နော်တော်တော်ပြင်းတာပဲလို့ဆိုပြီးတော့ရက်ကမတိမ်မရေးဖြစ်နေတယ်အဲ့လိုမျိုးဓာတ်ပုံရိုက်တော့ဒီလက်တွဲတာတော့ကိုကင်မှုတဲ့လက်ကနည်းနည်းဒီအောက်နည်းနည်းအခုဆိုလို့လက်ကပြရမယ်ဟိုလက်တွေပြီးတော့အဲ့လိုမလုတ်တော့ post မလုတ်တော့ဘောနော်ဘာလို့လဲဆိုတော့အရက်ကအရန်ဟိုတော့ကွက်တိဖြစ်နေတယ်အဲပြောရပါမယ်မြတ်မိုးဆိုလည်းမြန်းတယ်နော်နည်းနည်းဟိုမျိုးသားတွေမှာဆိုရင်အရက်မြင့်တဲ့သူတွေကရှာဖြစ်နေရှာတော့ပြောရဲအဲတောက်စီရောလောကအကိုကလောကမြင့်နေတော့မယ်ဆိုတော့အာမိုက်ကအကိုအရရရှိပြီပေါ့တမီရှုရှုတွေပိုင်းဆိုရှင်နေဟိုအရအကိုလောမြင့်နေတဲ့တိတ်မတွေ့ဘူးတည်းပေါ့ငါမတွေ့ဘူးတော့ပထမဆုံးအကိုတွေ့ရှိပါတယ်တမီပြောမယ်ဆိုလို့ရှိရင်နှစ်ယောက်နဲ့ဓာတ်ပုံလိုက်တာတိတ်ပြီးတော့မရိုက်ပြုတ်မရိုက်ပြုတ်ရိုက်တာလေးရှာရှာတော့တယောက်တည်းပဲဆိုလိုပဲလုပ်နေကြဆိုတော့ဒါနှစ်ယောက်တွေ့တဲ့အချိန်မှာပြောပါမယ်အကိုကအများကြီး post အများကြီးတင်ပြပြီးတူတူလေးလုပ်မယ်တူတူလေးကောင်းနေတယ်အဲ့လိုပြောပြပြီးတော့တကယ်ကြီးစစ်တင်ပါရင်နောက်တစ်ခါဘယ်လိုရရမလဲဆိုတော့သိပါတယ်အမ်ဘာတိလဲဆိုလို့ရှိရင်အော်တပိပြောရဆိုရင်အရင်အဲ့လိုတိမသိဘူးမသိတော့အခုကြမှာဒီနေ့တွေ့မှာပေါ့နော်အခုနဲ့စကားကြီးပါပြောပြနေမှာအဒီစချားဒီအခုကြမှာသိပါအာဘကုဘွယ်သိအဲ့လိုတိမလာဖြစ်ဘူးဟုတ်ဟိုဒီရဲ့ခောက်ကတော့ဘကူပွဲစိန်နဲ့တော့လာဖို့ဆိုပြီးတော့လုပ်ကြည့်ရတယ်ဒါပေမဲ့ဒီကြိုင်းမှာအစီအစဉ်မလာဖြစ်ဘူးပေါ့နော်ကျွန်တော်မအားရနဲ့ပါနေတော့အခုဒီခောက်တော့ဒါတိုက်တဲ့စိန်နဲ့လာပြီးတော့ဘကူပွဲမှာလာပြီးတော့ပရိသတ်တွေတွေ့ခွင့်ရပါဘူးနော်ပြောပါရဲဟုတ်ဟိုစိန်ဆိုလဲစိတ်ချလက်ချရွှေဆိုလဲစိတ်ချလက်ချအာဒီမှာလာပြီးတော့ဝယ်ယူအပ်ပေးနိုင်တယ်ပြီးတော့အမကင်ချက်လက်အပြည့်ရှိရတဲ့အတွက်အာကိုယ့်ရဲ့တန်ဖိုးရှိတဲ့ငွေတွေကိုအမကင်ချက်ပြည့်တဲ့အာစိန်ရှိတဲ့နာနဲ့ပြန်ပြီးတော့ဖန်တီးထားဖို့လိုတယ်ပြီးတော့လေဒီလိုမျိုးအာ promotion ဒီဈေးရောင်းဝယ်တော့ကာလာအတွင်းမှာလာပြီးတော့ဝယ်နေတယ်ပို့ပြီးတော့တန်တယ်ပြီးတော့ကံကောင်းတော့လက်ဆောင်တွေအများကြီးပေါက်ပါတော့ဆိုင်ကယ်တွေပေါက်ပါတော့ဟုတ်တယ်ဘလောင်းဝါကယ်ဆက်မယ်ပြီးတော့ဘကိုးနဲ့လိုက်အောင်လေသူကဆိုင်ကယ်ပါမယ်ပေါက်ပြီးတာဆိုင်ကယ်တစ်စီးလေးပါတယ်အဲကူလာပါတယ်ဆိုင်ကယ်ပါတယ်လက်ဆွတ်ရွှေကောင်းစည်းကွင်းအများကြီးပဲရွှေကြီးဟုတ်တယ်ငယ်သူလိုခံစားရတာညီမလေးတော့မသိဘူးဟုတ်တယ်အခုတော့ကြောင်းထဲမှာဆိုကလန်ကလာကြီးပေါ့နော်အေးအေးဟိုကိုယ့်ရဲ့ကိုယ်တိမ်ငယ်ဟာဘယ်လိုလုပ်အောင်လဲအဝစားဝယ်လဲအဲ့လိုမျိုးပေါ့နော်အစင်မပြေပြီးရင်တငယ်ချင်းတွေကြားမှာဆိုလို့ကိုယ်ထောင်းတော့နောင်နေတော့အဲ့လိုမျိုးအာဘယ်လိုအားနေချက်လို့ကိုယ့်ကိုယ်ကိုထင်ခဲ့တာပေါ့နော်အရင်တော့ဒါပေမဲ့တကယ်ကြီးကိုယ်ရွေးချယ်တဲ့အလုံးနဲ့
အဲလှုပ်ရှားမှုနဲ့တွားလာတဲ့အချိန်မှာကိုယ့်ရဲ့အားသာချက်တစ်ခုပြန်ဖြစ်သွားတယ်။ဒီဟာလေးဟိုအားနေချက်လို့ထင်တဲ့အရာခါကြဲအားသာချက်ဖြစ်နေပါဘူးနော်။ကိုယ့်ရဲ့ moral ဘယ်ဝဲသွားပြန်မယ်နိုင်ငံခြားမှာ international မှာတွားမယ်ဆိုရင်ဒီရက်မှာကိုယ့်တို့ကလုံးဝဟိုရှယ်ဖြစ်တာပါဘူးနော်။အဲ့လိုဆိုတော့ခါကြဲအားနေချက်လို့ထင်တဲ့အရာအားသာချက်ဖြစ်နေ။ကျွန်တော်ဆယ်နှစ်လောက်ကြာမှာအေးရဘွားကနေဆိုရှိလား။အဲ့လိုမျိုးအရင်တော့ level ပဲတကယ်ကြီး။အဲ့ချက်ချင်းရှိတာဘယ်လိုတည်တာလဲဆိုတော့လေအရင်ချက်ချင်းရှည်သွားပါလေဆိုအဝတ်စားရဘောင်းမီတွေဆိုချက်ချင်းတိုးတက်သွား။လူကအရက်ချက်ချင်းအမြဲရှည်လာပါတော့လို့။အဲ့ကနေစားရှည်တာ။ငယ်လေးကတော့ငယ်လေးတည်းသမီးနည်းနည်းလေးရှည်တယ်။သူများရဲ့ဒီဇိုင်းနည်းနည်းခေါင်းတလုံးကနည်းနည်းရှည်နေတာ။ရှည်နေတဲ့အချိန်မှာတိတ်မတိတာတိတ်မတိတာတော့သမီးကဘယ်နဲ့တန်းလောက်ဖြစ်မလဲ။ငါးတန်း၆တန်းလောက်မှာလေအကုန်လုံးကပြန် group ဖြစ်တဲ့ရွေးဆိုတော့လေ။အကုန်လုံးကနည်းနည်းတညီသေးလေးဖြစ်သွားတယ်။ဒါပေမဲ့ခုနှစ်တန်း၈တန်း၉တန်းမှာကြည့်ကြတော့သမီးကတိတ်တတိုင်းမြင်ရအောင်ကဝတ်စုံနေဗမာမြန်မာအကြောင်းဝတ်စုံနေဆိုလို့ရှိရင်ပြောဝတ်တဲ့ချိန်ကျရင်လက်တွေတိုးနေရလို့အထမင်းလေးဆိုအစင်မပြေတော့အဲ့ဒါလေးသတိထားပြီးရက်ရှည်လာအဲ့ကနေဖြည်းဖြည်းဖြည်းနဲ့မတိမတာနဲ့အခုနောက်ပိုင်းတော့ရှည်ရှည်အဲငယ်ငယ်လေးတော့အရက်ရှည်တော့မကြိုက်ဘူးမမေဆိုအမြဲပြောမေဘာလို့အရက်ရှည်ငွေပေးထားရလဲဘာဒီမှလည်းကိုယ်လာမကြိုက်ကြဘူးဟောနောက်ပြီးလို့ရှိရင်ဟာဖိုင်ရဂလန်ဂလိုင်းနဲ့ကျောင်းပါဆိုလို့ရှိရင်အပြောခံရတယ်တခုခုခိုးလို့ပဲဆိုလို့ရှိရင်ဆရာမရဲ့တန်းတွေ့ရဲ့ကြည့်လို့မခေါ်ဘူးလားဟုတ်ကဲ့ဟုတ်ကဲ့အရင်ခေါ်ကြည့်ရအောင်ဆိုအဲ့လိုအမြဲပြောခဲ့တည်းရောအခုဒီဘက်အလုတ်ထဲရောက်လဲအချိန်မှာဒီကိုလုတ်တဲ့အလုတ်နဲ့ဖြစ်ကြတော့ဒီအရက်ရှိတာကဘာမစွဲအာသာချက်တခုလိုဖြစ်ပါတယ်ဆိုအာသာချက်ဘာလဲကိုမထင်ခုနအကိုပြောသူပဲမထင်သားလို့ပေါ့နော်အဲ့လိုအနေချက်ကနေပဲတကယ်အာသာချက်ပြောင်းနေသွားတယ်ဆိုတော့ပျော့ပါတယ်အခုဖြစ်ကြတော့ကိုအရင်ကို satisfy လေးဖြစ်တယ်ကို body ပေါ်မူတည်ပြီးတော့No one said this right to buy. I'm going to buy it. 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 လူငယ်တွေ miss တွေကြတော့လည်းအရင်မြင်လာတယ်ပြီးတော့လည်းအဲနောက်ထပ် generation တွေကထပ်ပြီးတော့ပြောမှဆိုပို့ပြီးတော့အရက်တွေမြင်လာကြပါတော့အဲ့တော့ international မှာဆိုလဲအဲ့လိုအမြင်တွေလာကြတယ်ပေါ့လေဆိုတော့တမီးချက်ငယ်လူတွေဆိုလဲအခုဆိုအရှိကြီးဟုတ်တယ်ကိုကမထင်တော့ဘယ်နဲ့ကိုထက်ကြီးမယ်လို့ထင်တာကိုထက်ငယ်တည်းရဲ့အရက်တွေကအရှိကြီးဖြစ်လာကြတယ်ကိုဝင်ဆောင်အားစီးမှလည်းပါမထင်ပါနဲ့နော်အဲ့လိုကိုဝင်စားအခုခစ်တွေခစ်ပြောင်းလာပြောင်းလာပါတော့ဟုတ်ကဲ့ပါဘယ်လိုအဲ့ဟုတ်ကဲ့ဘယ်လိုသမောကြရကောင်းပါလိမ့်ပုံလည်းအဲ့လိုခုခုတေးလေးကြိုက်တာဒါမှမဟုတ်လက်ရှိကောင်းလေးကြိုက်ဟုတ်ကဲ့ဒါစိတ်နှံတော့ဘွယ်တော့ဒါတော့မေးပါ့မယ်မေးပြီလားဟောအာပုံစံကတော့မြန်မာဆန်ဆန်ပုံစံလေးသဘောကျတာပေါ့နော်အာဆိုရင်ရှည်ရှည်ရဲမြင့်မြင့်အဲ့လိုပုံစံမျိုးပေါ့နော်အာရေမြင့်မြင့်ဆိုတာကိုကလည်းရေမြင့်တော့ရေပုံစံတွေသွားယူလို့လည်းအဆင်မပြေလို့ပေါ့နော်အဲ့လိုမတိမ်မရေအေးမြင့်တယ်ဘယ်လိုလဲရှင်ရမှာကုထက်ရှင်မှာတော့ရအောင်မိန်းကလေးကကုထက်ရှင်ကိုရဲ့အိုင်ဒီယာထိုက်ကကုထက်အရေးရှိရှိထောင်းထောင်းမောင်းမောင်းအဲ့လိုပဲတက်ကြ